ပြည့်တဲ့နိုင်ငံလူမျိုးမှာ19ရာစုလောက်ကမေရိုမာရီယာပူယောင်ထင်ရှားပြတာပြီးခဲ့ပြီး21ရာစုအချိန်ထိကုသချင်းတကူအာလူပေါ်ပြီးပြုလုပ်ပေးတဲ့အကြောင်းကိုအနိုင်ငယ်ဝင်များပြီးလို့ပါတယ်တကယ်တော့ယုံကြည်ချမ်းရှိတော်သူတွေအတွက်မိတိတကူလက္ခဏာနဲ့ရှင်ပြဇာရီလိုအပ်မှာမဟုတ်သလိုယုံကြည်ချမ်းမရှိတော်သူတွေအတွက်မိတိတကူလက္ခဏာနဲ့ရှင်ပြဇာမှာလုံလောက်မီမဟုတ်ပါပြည့်တဲ့နိုင်ငံလူမျ
ကျွန်တော်တို့ရဲ့6တန်းလောက်ကဖျားပူးသွားကြပြီကဘာသွန်းလုံးမှာလဲလူ့ဒ်မေရယ်ကိုကြီးညိုကြသူတွေတန်ပေါင်းရာနဲ့ချီရှိပါတယ်ဒီကြီးညိုချင်းကိုအစာပြုတ်ခဲ့သူကပန်းနတ်ရင်ကြရောဂါရှိပြီးဆင်းရဲနွမ်းပါးတဲ့14နှစ်အရွယ်မိန်းကလေးငယ်တူဖြစ်တဲ့ဘန်နတ်ဆူဘီရပ်စ်ဖြစ်ပါတယ်မေရယ်မာရီယာကတ1800ရာ50ခုနှစ်ဖေဗရူလာ17ရက်နေ့မှာစတင်ပြီးတနှစ်အတွင်း ဆက်ရှိကြင်တိုင်အောင်ဘန်နတ်ကိုယူပါယုံထင်ရှားပြတာပေးခဲ့ပါတယ်ထင်ရှားပြတာချိန်မှာမေရယ်မာရီယာကသူမသည်အပြစ်မဲ့တည်ယူတော်သခင်မှဖြစ်သည်လူတွေအနေနဲ့အပြစ်ရှိသူများနောင်တယူပြောင်းလဲနိုင်ကြဖို့ဆုတောင်းပေးကြပါလို့အထူးမှကြားထားခဲ့ပါတယ်ဘန်နတ်ရဲ့ကြမ်းမှတ်ခြင်းလိုအပ်ချက်ကိုမေရယ်မာရီယာကဖြစ်စီခြင်းမပြုတ်ပေးခဲ့သလိုသူမယမိသားစုကိုလည်းချမ်းသာအောင်မပြုတ်လုပ်ပေးခဲ့ပါ
ွန်သွားခဲ့ပါတယ်ဒါပေမဲ့စိန့်ဗန်နက်တန်နဲ့သူမရဲ့မိသားစုအတွက်ကောင်းကင်နဲ့ဆိုင်းရမျှော်လင့်ချက်တွေပေးခဲ့ပါတယ်ဒါကိုကြည့်ချင်အပြင်လောကစည်းစိမ်ကိုတွယ်ကပ်မနေပဲကောင်းကင်အတွက်ပြင်ဆင်ခြင်းပြုလုပ်ပြီးအချိန်ပိုပေးတဲ့ကြောင်းအတိပေးရရောက်ပါတယ်ကျွန်ုပ်တို့ရဲ့လက်ရှိသောကဒုက္ခတွေကိုသိမြင်တဲ့မိခင်မာရိယာသည်ကျွန်ုပ်တို့နဲ့ထပ်တူခံစားနေရမှာဖြစ်ပြီးသူမရဲ့သားသမီးများဖြစ်ကြတဲ့ကျွန်ုပ်တို့အတွက်ဖျားသခင်ထံဆုတောင်းပေးနိုင်မယ်လို့ယုံကြည်နိုင်ကြပါတယ်။စိတ်ပြတ်အာရုံချင်းမရှိဘဲဆက်ပြီးဆုတောင်းခြင်းအပြင်ယုံကြည်ခြင်းကြည်ညိုခြင်းကိုပြသကြပါစို့။လူမေရော်တခင်မကျွန်ုပ်တို့ဘုံကဆုတောင်းပေးတော်မူပါ။လန်ခီဤမေရော်တခင်မကျွန်ုပ်တို့ဘုံကဆုတောင်းပေးတော်မူပါ။